အားလုံးမင်္ဂလာပါ MCI online training ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့အခုလေ့လာနေရတာကတော့ Linux networking and server administration ဖြစ်ပါတယ်အဲကျွန်တော်ဒီတစ်ခေါက်က server ဒီ installation ဘိုင်းကိုဆက်သွားတော့မယ်ဒါပေမဲ့မသွားခင်မှာကျွန်တော်တည်စီခြင်းနဲ့ကျွန်တော်ပါလာစီခြင်းနဲ့အရာလေးရှိပါတယ်အဲ့ဒါဘာလဲဆိုတော့ Linux ရဲ့ file hierarchy system ပေါ့နော် file hierarchy system FHS လို့လည်းခေါ်တယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်တည်ခဲ့ဖို့လိုပါတယ်အဲ့တော့file hierarchy system မှာကျွန်တော်မတိမဖြစ်တိခဲ့ရမယ့် mount point တွေရှိတယ်ပေါ့အဲ့တော့အဲ့ဒါလေးတွေကျွန်တော်တို့နည်းနည်းတော့ပြန်ပြီးတော့ခေါ်ချင်ပါတယ်အဲ့တော့ကျွန်တော် linux မှာက file ဒီ file တွေထားဖို့အတွက်ကိုသူကဘယ်လိုလုပ်ထားလဲဆိုတော့ hierarchy system နဲ့ထားတယ်ဒီ hierarchy system ဆိုတဲ့စကားလုံးကကျွန်တော် id မှာတော်တော်များသုံးမှာဖြစ်ပါတယ်အဲ့တော့သူကတနေရာတွေကနေပြီးတော့သူက single ဖြားထွက်သွားတဲ့ပုံစံမျိုးပေါ့နော်စနစ်တကျဖွဲ့စည်းထားတာပေါ့အဲ့လိုမျိုးပုံစံကိုကျွန်တော်တို့ hierarchy system လို့ခေါ်တယ်ကျွန်တော်တို့ DNS ဆိုရင်လည်း hierarchy system နဲ့သွားတယ်ကျွန်တော် window လည်းတကယ်တော့ hierarchy system ပဲအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒီ file တွေထားဖို့အတွက်ကို hierarchy system အသုံးများတယ်အဲ့တော့အဲ့မှာမှကျွန်တော် linux မှာဆိုရင်ဒီပထမအဦးဆုံးဒီမြင်းဆောင်လေးပေါ့ forward slash လေးရှိတယ်အဲ့ forward slash လေးကိုကျွန်တော်တို့ root directory လို့ခေါ်တယ်အော်ဒီ root directory ပေါ့နော်ဒါပေမဲ့ဒီ root နဲ့ဒီမှာရှိတဲ့မြင်းဆောင်နဲ့မတူအခေါ်ဝေါ်တော့တူတယ်ဒီကောင်ကိုလည်း root ပဲခေါ်တယ်ဒါကိုလည်းကျွန်တော်က root လို့ခေါ်တယ်အဲ့တော့မတူအလုပ်လုပ်ပုံရင်တော့မတူဘူးပေါ့နော်ဒီ root က linux system တစ်ခုလုံးတည်းမှာရှိသမျှအရာတွေအားလုံးရဲ့ခေါင်းချုပ် directory ပဲအဲ့တော့သူ့ကိုဖြတ်ချလိုက်အကုန်ပြတ်မယ်ပေါ့နော်သူ့ကိုဖြတ်ချလိုက်အကုန်ပြတ်မယ်ပေါ့အဲ့တော့ root ဆိုတဲ့ directory ရှိတယ်နောက်တစ်ခုကကျွန်တော်တို့က bin အဲ့တော့ဒီလိုမျိုးကြည့်တာအထက်ကျွန်တော်တို့ကလေတူကြလေးတွေခွဲကြည့်တာပိုကောင်းတယ်ပိုကောင်းတာပေါ့နော်အဲ့တော့ကျွန်တော်တို့ bin နဲ့ spin ဆိုပြီးတော့နှစ်ခုရှိတယ် bin နဲ့အဲဒီမှာ bin နဲ့ spin ဆိုပြီးနှစ်ခုရှိတယ်အဲ့တော့ bin နဲ့ spin အောက်မှာဘာတွေထားလဲကျွန်တော်တို့ linux basic တန်းတုံးကအတိုင်းပဲကျွန်တော်အဲ့တော့ bin နဲ့ spin အောက်မှာကျွန်တော်တို့ကဒီ command တွေပေါ့နော်အများဆုံး binary file လို့ကျွန်တော်စာစကားတွေကျွန်တော်မပြောတော့ဘူးအဲ့တော့အဓိကကျွန်တော် bin နဲ့ spin အောက်မှာကျွန်တော် comment တွေရှိတယ် comment တွေပေါ့နော်ကျွန်တော်ရိုက်မဲ့ comment တွေရှိတယ်အဲ last တို့ dir တို့ pin တို့ search ပြအဲ့လိုမျိုး comment တွေထားတယ်ပေါ့နော်အဲ့တော့ us အောက်က pin တို့ spin တို့အောက်ကလည်းအတူတူပဲဒါပေမဲ့ pin တို့ spin တို့တွေ့ပြီဆိုရင်ဒီအောက်မှာကျွန်တော်တို့က comment တွေထားတယ် pin ကတာမန် user တွေတောင်ရိုက်လို့ရတဲ့ comment တွေထားပြီးတော့ spin က system user တွေတာလင်းရိုက်လို့ရတဲ့ comment တွေထားတယ်ဒီလိုလေးလိုလဲလေးမှတ်ခဲ့ဖို့လိုပါတယ် okay boot အဲ့တော့ဒီ bin နဲ့ spin တို့လည်းမပြောနဲ့ဒီဘယ်လိုပြောလဲဆိုတော့ကျွန်တော်က root out က bin root out က spin ဒီလိုပြောပါတယ်ဒါလေးကိုကျွန်တော်က root ဆိုတာဒီထက်ထက်ပြောရပါတော့။ Okay အခုဒီမှာလည်း boot boot ဆိုရင်လည်းကျွန်တော်ကဒီတိုင်း boot လို့လည်းပြောရတဲ့ဆိုင်အကျင့်လေးဖြစ်အောင်လို့ root out က boot လို့ကျွန်တော်ထည့်ပြောရင်ပိုကောင်းတယ်။နောက်ဆိုကျွန်တော်တို့ comment ရိုက်လို့ရှင်ကြံခဲ့တာပဲမဖြစ်တော့ဘူးနော်။ Okay root out က boot ကဘာလို့လဲပေါ့။ root out က boot ကတော့ရှင်တယ်သူက bootတက်မဲ့ file တွေထားတယ်ပေါ့နော် boot တက်စီတဲ့ file တွေကိုဒါ root out က boot ဆိုတဲ့အောက်မှာထားတယ်ပေါ့ vm linux တို့ပါလို့ဆိုတာကျွန်တော်ဒီ linux device တက်လိုက်အပေါ်ဆုံးလေးမှာကျွန်တော်တွေ့လိုက်လိမ့်မယ်တော့အမြင်နဲ့အရင်အဲ့တော့ vm linux file အရင်ဆုံးတက်လာတယ်ပေါ့နော်အဲ့လိုမျိုး boot တက်စီတဲ့ file ပေါ့နောက်က dev dev အောက်မှာတော့ဘာတွေထားလဲဆိုတော့ကျွန်တော် device တွေထားပါတယ် device file တွေထားတယ်ဥပမာကျွန်တော် stick တစ်ချောင်းထိုးလိုက်တယ် stick ဆိုတာလည်း device တစ်ခုပဲအဲ့တော့ stick တစ်ချောင်းထိုးလိုက်ရင် stick နဲ့ပတ်သက်တဲ့ device file ဆိုတာDV အောက်မှာလာပေါ်တယ်။ hard disk လုံးတက်လိုက်ရင် hard disk က device ပဲ။အဲကြော hard disk နဲ့ပတ်သက်တဲ့ device file လေးတကူ DV အောက်မှာလာပေါ်မယ်။အနောက်ကကျွန်တော်တို့အခွေထည့်လိုက်တယ်။အခွေလည်း device ပဲ။အဲ့တော့အဲ့ဒါလေးအားလုံးကဘယ်မှာလာပေါ်မလဲဆိုတော့ DV အောက်မှာလာပေါ်မယ်။ Okay ။နောက်တစ်ခုအရေးကြီးတဲ့ directory ဒီကောင်ပါ etc ။ root out က etc ။ root out က etc ကကျွန်တော်တို့ဒီ configuration file တွေထားရပါတယ်။ configuration file တွေထားရဆိုတော့ကျွန်တော်တို့ဒီပေါ့နော် linux မှာတခုခု setting ပြင်မယ်ဆိုရင်ကျွန်တော်တို့က config file တွေတော့ပြင်ရတယ် config file တွေကိုပြင်ရတာများတယ်အဲ့တော့ config file တွေလို့ခေါ်တယ်ပေါ့ window မှာတော့ config file ဆိုတာကိုကျွန်တော်ပြင်ခဲ့တယ်ပေါ့သူ UI နဲ့သွားတာဆိုဟိုနေရာလေးနှိပ်လိုက်ဟိုနေရာလေးပြင်လိုက်ဒီလိုမျိုးလုပ်ရတာ linux ကကြတော့မဟုတ်ဘူး config file တွေနဲ့သွားတာအဲ့တော့ config file တွေမှာကျွန်တော်တို့ကိုယ်တိုင်ဝင်ပြင်ရမယ့်ဟာတွေအများကြီးရှိပါတယ်အဲ့တော့ကျွန်တော် config file တခုခုကိုပြင်တော့မယ်ဆိုရင် etc အောက်မှာဆိုတာလေးကိုမှတ်ထားလေးပါဥပမာကျွန်တော်က ip change နေတယ်ဆိုတော့ဒါဆိုရင် ip change ဖို့အတွက် network config file ကိုကျွန်တော်တို့ပြင်ရမယ် network ရဲ့ config file ကိုပြင်ရမယ်အဲဆို config file လို့ပြောလိုက်ပြီးဆိုတော့ကျွန်တော်ဒီ etc အောက်မှာရှိတယ်ဆိုတာလေးကိုမှတ်ထားမယ်ဥပမာ dhcp server ထိုင်မယ် dhcp server ထိုင်ဖို့အတွက် dhcp ရဲ့ config file ကိုပြင်ရမယ်အဲဒါဆိုရင် etc အောက်မှာရှိတယ်ဒီလိုပဲပေါ့နော် ssh ကိုကျွန်တော်တို့ကပြင်နေတယ်အဲဆို ssh config file ကို
EDC အောက်မှာတပ်ပြင်ရတယ်အဲ့ဒီလိုမျိုးတွေကျွန်တော်ရှိပါတယ်အဲ့တော့ကျွန်တော်တို့က EDC အောက်မှာဘာတွေထားလဲဆိုရင် config file တွေထားပါတယ် okay နောက်တစ်ခါကျွန်တော်တို့က home ကကြတော့တာမန် user တွေရဲ့ဒီ home directory ပေါ့နော် home directory ဒီရှိရပေါ့အဲ့တော့တနည်းအားဖြင့်ပြောလို့ရှိရင်ကျွန်တော်တို့ကဥပမာထားပါတော့ကျွန်တော်မှာအောင်အောင်ဆိုတဲ့ account လေးတစ်ခုစောင့်လိုက်တယ်အောင်အောင်ကကျွန်တော်တို့က system user လားဆိုတော့မဟုတ်ဘူးဒါ UU ကျွန်တော်တို့က standard user တယောက်ပေါ့နော် okay အောင်အောင်ဆိုတဲ့ user လေးတယောက်စောင့်လိုက်ဒါဆိုအောင်အောင်အတွက်ကိုကျွန်တော်တို့ကဘာရှိဖို့လိုလဲဆိုတော့ profile တစ်ခုရှိဖို့လိုတယ် profile ဆိုတာကဘာကိုပြောရလဲဆိုတော့ကျွန်တော်အခုဒီမှာကျွန်တော်အခုဒီမှာ C ထဲကိုကျွန်တော်ဝင်လိုက်မယ်ပေါ့နော် C ထဲကိုဝင်လိုက်တဲ့အခါမှာကျွန်တော်တို့ကဒီမှာ user ဆိုတဲ့ folder လေးရှိရဲ့အဲ့ဒါ home လို့မြင်ကြည့်လိုက်ဟော homeรูออกกับโฮมปะเนาะอ่าไอ้อย่างมาเจอเรา user 5รอบရှင်ဒီအောင်มาเจอ5รอบလာပေါ်နေမယ် SD မကိုကိုမမအောင်အောင်ပပအစရှင်အဲ့လိုတွေလာပေါ်နေဒါဆို SD ဆိုရဲ Shadow ဆိုရဲဒီ folder တွေကိုဝင်ကြည့်လိုက်ရင် Shadow ရဲ့ desktop ရှိမယ် Shadow ရဲ့ document Shadow ရဲ့ download ဓာတ်ရုပ် profile လို့ခေါ်တယ်ကျွန်တော်တို့ဒါ user တယောက်ရဲ့ profile လို့ခေါ်တယ်အဲ့တော့ဒီ profile နေထားတဲ့နေရာပေါ့เนาะ home လို့ခေါ်တယ် Linux မှာကြတော့အဲ့တော့ဥပမာ xyz ဆိုတဲ့ user ရှိရင် xyz ကဘယ်ရောက်လာမှာဆိုတော့ root out က home out က xyz အဲ့ဒီအောက်မှာ xyz ရဲ့ bin ရှိမယ် xyz ရဲ့ desktop ရှိမယ် xyz ရဲ့ music xyz ရဲ့ picture အစရှိမယ်အဲ့ဒီမျိုးတွေကျွန်တော်တို့ရှိမယ်ပေါ့နော်အဲ gbind သုံးတဲ့သူတွေဆိုရင်ပို့များမှာပေါ့အဲ့ဒီမျိုးတွေရှိနောက်တစ်ခါကျွန်တော်တို့ library lib library lib64 ဆိုတာလည်းကျွန်တော်တို့ရှိပါသေးတယ်သူကတော့အဓိကပါလဲဆိုတော့ကျွန်တော်တို့ဒီ kernel file တွေကျွန်တော်တို့ပြီးတော့နောက်က protocol တွေနောက်က device module file တွေပေါ့နော်ဒါတွေကျွန်တော်တို့ထားတာပေါ့ module file တွေထားတာများတယ် library file တွေပေါ့နော်အဲ့တော့အဲ့ဒါတွေကိုထားပါတယ်အဲ့တော့နောက်တစ်ခုကကျွန်တော်တို့က media ရဲ့ MND ရဲ့ဒီနှစ်ခုကကျွန်တော်တို့က Linux တစ်ခုကို installation လုပ်ပြီးပြီဆိုရင်ဘယ် Linux မှာမဆိုအခွန်လွတ်လေးပါဘာမှမပါဘူး MD folder လေးတွေပေါ့နော်အဲ့တော့အဲ့အာကဘာအတွက်လဲဆိုတော့ကျွန်တော်ဒီ mount လုပ်ဖို့အတွက်ပေါ့နော်တခခုဟိုမှာကျွန်တော် state တခုထိုးလိုက်တယ် state တခုထိုးလိုက် dev အောင်မှာတော့ sd ဆိုပြီးတော့ဘာနဲ့လာမလဲပေါ့နော် sd c ဆိုပြီးတော့ပေါ်မှာပေါ့နော် sd c ပေါ့ဒါပါတော့ကျွန်တော် sd c ဆိုပြီး device file လေးပေါ့ဒါပေမဲ့ဒီ device file ကိုကျွန်တော်တို့သုံးလို့မရအောင်ဒီ device file လေးကိုကျွန်တော်တို့အထဲထဲမှာရှိတဲ့ data တွေကိုမြင်ချင်တယ်ဆိုရင်ဒီ device file လေးကိုတနည်းအရအောင် mount လုပ်ပြရတယ် folder look လေးတစ်လုံးနဲ့ mount လုပ်ပြရတယ်အဲ့လိုမျိုး mount လုပ်ဖို့အတွက်ကိုဒီမှာသူက MND ပါတယ် media ပါတယ်အော် media နဲ့မောင်းလိုက်လည်းဘာမှမဖြစ်ဘူးအဲ media ကတော့သူကအခွေတွေပါတွေအတွက်ဟိုထတာပေါ့နော်အော် MND ကကျတော့ကျွန်တော်ဒီဟို remove event device တွေအတွက်ထတာများတယ် okay ဒါပေမဲ့ဘယ်ထဲမောင်းမောင်းပါကိုက minimal သုံးတယ်ဆိုလို့ရှိရင်ကိုကကို folder တစ်လုံးဆောက်ပြီးအဲ့ထဲကိုမောင်းလိုက်တောင်ရတယ်ပေါ့နော်အဲ့တော့ mount command တွေပါတယ်ကျွန်တော် linux basis တင်တယ်မှာလည်းကျွန်တော်တင်ပါတယ်အော်ဒီမှာလည်းကျွန်တော်ကြုံအောင်ပဲ mount command တွေအဲ့တော့ဟုတ်ပြီဘယ်နေရာပဲမောင်းမောင်းလို့ရှောင်းအောင်လို့ media နဲ့ MND က look ကလေးတွေပါနေရပါတော့အဲ့တော့ folder look ကလေးတွေပါနေရဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကျွန်တော်တို့ OPD အဲ့တော့ OPD ကသူကအဓိကကဘာလဲဆိုတော့ဟိုပေါ့ thin နေပေါ့ thin ဒီ gbind သမားတွေဆိုလို့ရှိရင်ကျွန်တော်တို့ကဒီ desktop environment file တွေပေါ့နော်ဥပမာ kde desktop လား gnome desktop လားအဲ့လိုမျိုး file တွေထားဖို့အတွက်ကို opd ဆိုတဲ့ folder လေးတစ်လုံးပါလာတယ်ပေါ့အဲ့အောက်မှာမှသူက desktop background တွေပါညာအဲ့လိုမျိုးပေါ့နော်အများကြီးပေါ့ theme file တွေဒါတွေပါမယ်ပေါ့ okay နောက်တစ်ခါ proc ဒါကတော့ process file တွေထားတာဖြစ်ပါတယ်အဲ့တော့ process file တွေထားဆိုဥပမာကျွန်တော်တို့က system တစ်ခုကို run ပြီဆိုရင်ကျွန်တော် CPU information ထုတ်ကြည့်ခြင်းနဲ့ CPU ရဲ့ information memory ရဲ့ information အစပြင်နောက်ကမှ run နေ process တွေလည်းရှိရဲအဲ့ process တွေကိုနောက်ကမှ process file လေးတွေနဲ့ထားတယ်အဲ့ process file တွေကဘယ်မှာထားလဲဆိုတော့ DPROC အောက်မှာလာထားတယ်ပေါ့နော်အဲ့တော့နောက်တစ်ခုက root out က root အဲဒီအောက်ကြောက်ကျွန်တော် root out က root လို့ခေါ်ပါတယ်သူ့ရဲ့ပုံစံက share root နောက်က root root အဲ့သူ့ကျွန်တော် root out က root လို့ခေါ်တယ်ဘာလို့လဲဆိုတော့ဒီ root နဲ့သွားမလျော့အောင်လို့အဲ့ root out က root ကကြတော့ root account ရဲ့ home directory ဖြစ်ပါတယ်ဒီ home directory လိုမျိုးပဲ root account ရဲ့ home directory ကျွန်တော် Linux တိုင်းမှာ root account ရှိတယ်အဲ့ root account ကတခြားဒီအောင်အောင်တို့မမတို့ပပတို့နဲ့သွားရောပြီးထားလို့မရဘူးအဲ့လိုမျိုးပေါ့နော်အဲ့တော့သူတတိယသက်နေတယ်အဲ့တော့ root account ရဲ့ home directory ထားတယ်အဲ့တော့ root out က root ထဲမှာ root account ရဲ့ desktop ရှိမယ် root account ရဲ့
ဒါပါတော့เนาะ root account ရဲ့ကျွန်တော်တို့ document ရှိမယ် root account ရဲ့ music ရှိမယ် root account ရဲ့ picture ရှိမယ်ပေါ့เนาะဒီလိုမျိုးလေးတွေကျွန်တော်တို့ tag ရှိနိုင်တယ်aspen နဲ့ bin နဲ့ကျွန်တော်ပြောပြပြီး system command တွေထားတဲ့နေရာ aspen ပေါ့เนาะ srv ရာကျွန်တော်ဒီ linux တိုင်းမှာမပါဘူး server os တွေမှာတော့ပါတတ်တယ်ဒီ server နဲ့ပတ်သက်တဲ့ configuration file လေးတွေကျွန်တော်တို့ထားချင်ထားလို့ရတယ်ပေါ့เนาะဒီလိုမျိုးလေးတွေအတွက်ပါတာပါအဲ့တော့အရေးကြီးတဲ့ဒီမှာတော့မပါဘူးပေါ့เนาะဒီSYS system file တွေထားတယ် temp file တွေထားတယ် USR USR ကတော့ကျွန်တော်ဒီအများဆုံးဖြင့်ဘာတွေထားလဲဆိုတော့အရင်တော့အဲ့လိုမျိုး bin တွေ sbin တွေတက်တက်မခွဲတော့ဘဲနဲ့ဒီ USR အောက်မှာတွားပြီးတော့သူထားတာများတယ်အဲ့တော့bin တွေ sbin တွေကိုတာမန် user တွေအတွက် bin တွေ sbin တွေဆိုလို့ရှိရင်ဒီ USR အောက်မှာထားတယ်နောက်ကကျွန်တော် desktop နဲ့ပတ်သက်တဲ့ဒီ file တွေတချို့မမမော်ဂျူလ်တွေဥမာတက်လာတဲ့ခါမှာပဲ Linux OS တခုတက်လာပြီဆိုရင်ကျွန်တော်တို့ဘယ် wallpaper နဲ့တက်မလဲ login background ကဘာထားမလဲ password ရိုက်တဲ့ခါမှာနောက်ခံ background ကဘာလဲအဲ့ဒီဟာတွေအများကြီးပဲအဲ့ဒီ file တွေအကုန်လုံး Linux ကြီးနဲ့ပတ်သက်တဲ့ဒီပြောလို့ရှိရင် UI နေနဲ့ပတ်သက်တာတွေအကုန်လုံးပေါ့နော်အဲ့ဒါတွေအကုန်လုံးကျွန်တော်တို့ USR အောက်မှာသွားထားတယ်ထားထားတဲ့နောက်က bin နဲ့ sbin နဲ့လည်းကျွန်တော်တို့အဲ့အောက်မှာတော့ရှိထားတဲ့ဒါ guest user တွေတောင်တုံးလို့ရတဲ့ command တွေဆိုရင်ဒီ usr အောက်က bin တို့ sbin တို့အောက်မှာထားတဲ့နောက်က usr အောက်မှာကျွန်တော်တို့ share ဆိုတဲ့ folder ရှိတယ်အဲ့ဒီ share ဆိုတဲ့အောက်မှာကျွန်တော် doc ဆိုတဲ့ folder ရှိတယ်ဒါကတော့ကျွန်တော်တို့ကအရေးကြီးတယ်ဒီတန်းကြောင့်ပေါ့နော် root အောက်က usr အောက်က share အောက်က doc အဲ့ဒီအောက်မှာဆိုရင်ကျွန်တော်တို့ကဘာတွေရှိလဲဆိုတော့ menu ရဲ့ file တွေရှိတယ်ဥပမာ how to ဆိုတဲ့fine ပေါ့နော်ဥပမာကျွန်တော်တို့က DHCP server ထိုင်မယ်ဆိုရင် DHCP package install လုပ်ရတယ်အဲ့တော့ DHCP server ထိုင်ဖို့ DHCP package ကို install လုပ်ပြီးရတယ်သူကဘာဖြစ်လဲဆိုတော့ DHCP package ကအဲ့ USR အောက်က share အောက်က DOC အောက်မှာ manual file တစ်ဖိုင်တော့ထားတယ်အဲ့တော့ DHCP ကိုဘယ်လို configure ချရလဲသိချင်တယ်ဆိုရင်အဲ့ဒီ manual file ကိုတော့ဖတ်ရတယ်အဲ့လိုမျိုးပေါ့နော်အဲ့တော့ DNS ကိုဘယ်လို configure ချချင်လဲဒီအဲ့manual file လေးတွေအဲ့အောက်မှာတွားထားတယ်လေအဲ့တော့ကျွန်တော်တို့ကအဲ့အောက်မှာတွားပြီးတော့တွားဖတ်ရတယ်အဲ့တော့ဒီနေရာကကျွန်တော်တို့ server administrator အတွက် manual guide တွေဖတ်လို့ရတဲ့နေရာပါအတန်းမိုးရှိတယ်ဒီနေရာလေးတွေကကျွန်တော်တို့တိကျမှတ်ထားဖို့ကောင်းတယ်နောက်က var တော့ကျွန်တော်တို့ log file တွေကြီးတဲ့နေရာဖြစ်ပါတယ်အဲ့တော့ကျွန်တော် log တွေဖတ်တဲ့အခါကျလို့ရှိရင် root က var အောက်ကကျွန်တော်တို့တက်ဆိုင်ရ log တွေကိုတွားကြည့်လို့ရတယ်ပေါ့နော် okay အဲ့တော့ဒီမှာကျွန်တော်အဓိကပြောချင်တာကဒါတွေကကျွန်တော်တို့ Linux Foundation မှာလည်းခရေကတည်ခဲ့တဲ့ကိစ္စတွေဖြစ်ပါတယ်ဒီ File Hierarchical System ဆိုတာ Linux ကိုစားလေ့လာတာနဲ့တန်းပြီးတာကိုကျွန်တော်တို့လေ့ကိုလေ့လာရမယ်ဟာပေါ့နော်အဲ့တော့အခုကျွန်တော်တို့ System Administrator Level ရောက်လာတဲ့အခါမှာမတိမဖြစ်သိရမှာမို့လို့ကျွန်တော်ကပြန်ပြီးတော့နည်းနည်းလေးနှွေးပြရတာဖြစ်ပါတယ်အဲ့တော့အရေးကြီးဆုံးနေရာတွေကိုကျွန်တော်ပြန်ပြောမယ် etc ကျွန်တော်တို့အရေးကြီးတယ်နောက်က dev အရေးကြီးပါတယ်နောက်ကကျွန်တော်တို့က var ဒါ system မှာတော့အရေးကြီးတယ်နောက်တစ်ခုကဒီ home နဲ့ root နဲ့ပေါ့နော်ဒါလေးတွေလည်းကျွန်တော်တို့အရေးကြီးပါတယ် okay generally လည်းအရေးမကြီးလို့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဒီအသုံးများမဲ့နေရာတွေပေါ့နော်ဒါအဓိကတော့ etc ကတော့အသုံးများမှာပေါ့ကျွန်တော်တို့ system မှာအတွက်ဆိုရင်ပြီးတော့ var လည်းအသုံးများမယ် log တွေကြည့်ရများဒါကကျွန်တော် file hierarchical system ကိုပြန်နှွေးပေးတာပေါ့နော်နောက်ထပ်ကျွန်တော်တို့က linux installation မလုပ်ခင်မှာတည်ရမယ်ဟာလေးတွေရှိသေးတယ်အဲ့ဒါကကျွန်တော် disk type ကြောင်းနေပေါ့နော်အဲ့တော့ disk type ကကြတော့ကျွန်တော်တို့ဒီ linux မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ linux နဲ့ windows နဲ့တို့ဒါ compare လုပ်ပေးထားပါပေါ့နော် linux foundation မှာလည်းကျွန်တော်ဒါပြောပါတယ်အဲ့တော့ windows မှာဆိုကျွန်တော်တို့က hard disk တစ်လုံးကို format ရိုက်တယ်ဆိုရင် fat system fat 32 ndfs ဒီ format တွေနဲ့ကျွန်တော်တို့ format ရိုက်တယ်အဲ့တော့ Linux မှာဆိုလို့ရှိရင်ကြတော့ကျွန်တော်တို့ EHD, EHD2, EHD3 အခုဆိုရင်ကျွန်တော်တို့ EHD4 ဒါတွေနဲ့ကျွန်တော်တို့ format ရိုက်တယ်ပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ Linux မှာ head တစ်လုံး format ရိုက်မယ်ဆိုရင်ဒီ type တွေရှိတယ်ဆိုတာလေးကိုကျွန်တော်မှတ်ထားဖို့လိုပါတယ်နောက်တစ်ခုကကျွန်တော်တို့က LVM LVM ကကျွန်တော်တို့ဒီ Linux မှာပါတဲ့ feature တစ်ခုပေါ့နော် Linux မှာပါတဲ့ feature တစ်ခုဖြစ်ပါတယ်အဲ့တော့ဘယ်လို feature လဲဆိုတော့ဒီ device တွေကို mapping တွဲတဲ့ feature device လို့ပြောရင်တိကျပြောရင်တော့ဒီ hard drive တွေပေါ့နော် hard drive တွေကို mapping တွဲတဲ့ feature တစ်ခုပေါ့ mapping တွဲတဲ့ technology တစ်ခုဖြစ်ပါတယ်အဲ့တော့ logical volume manager လို့ခေါ်တယ်အဓိကဆိုတော့ device mapper ပဲ mapping တွဲပလိုက်တာပေါ့နော်အဲ့တော့ physically ကွဲနေတဲ့ hard disk တွေကို logically တစ်လုံးနဲ့ပြောင်းလုပ်တဲ့ technology လို့မှတ်ရင်ရတယ်အဲ့တော့ပြန်ပြောရရင်
physically ကွဲနေတဲ့ head တွေကို logically တလုံးနဲ့ဖြစ်အောင်လုပ်တဲ့ technology လို့ခေါ်ပါတယ်။ Okay သူကဘယ်လိုလုပ်လို့လဲဆိုရင်ဥပမာကျွန်တော်ကဒီမှာ head 3လုံးဝယ်လာတယ်ဆိုပါတော့အပေါ်ပုံခဏမိလိုက်အောက်ကပုံခဏကြည့်အောင်။အမဒီ head ကကျွန်တော်က 500kb ရှိတယ်။ 1TB ပဲထားပါတော့ဗျာ 1TB ရှိမယ်။အောက်ကလည်း 1TB အောက်ကလည်း 1TB ဆိုတော့ကျွန်တော် head 3လုံးကွန်ပျူတာတွေကိုကျွန်တော်ဒီ Linux server တွေကိုထည့်လိုက်မယ်ဆိုရင် head 3လုံးက 3TB တော့ဖြစ်တယ်ဒါပေမဲ့3လုံးက separate ဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်ကမလုပ်ချင်တယ်ဆိုတော့ဒီ3လုံးကိုတစ်လုံးနဲ့ဖြစ်အောင်ပေါင်းချင်တယ်ဒါဆိုရင်ကျွန်တော်တို့က LVM ကိုတုံးလို့ရပါတယ် Logical Volume Manager ကိုတုံးလို့ရတယ်အဲ့တော့ LVM ကဘယ်လိုလုပ်လဲဆိုတော့အရင်ဆုံးဒီ head 3လုံးကိုသူက physical volume နေစလုပ်ပါတယ် physical volume ဆိုတာတကယ်တော့ဘာမှမဟုတ်ဘူးဒီ head တွေကိုကျွန်တော်တို့ကဝယ်လာကစားဆိုရင်ကျွန်တော်တို့ Windows မှာဆိုရင်allocated space လို့ခေါ်တယ်မတုံးလို့မရသေးဘူးပေါ့เนาะအဲ့တော့တုံးလို့ရတဲ့ head တွေပြအောင် format ရိုက်တာလို့ဘာလို့ partition ပိုင်းတာလို့ဒါမျိုးတွေကျွန်တော်လုပ်ရတယ်အဲ့တော့အဲ့ဒါမျိုးလုပ်တာကိုကျွန်တော်က physical volume တွေစ create လုပ်တယ်လို့ခေါ်တယ်အဲ့တော့ဒီတုံးလုံးကိုတစ်လုံးချင်းဒီကိုကျွန်တော်က physical volume စဖွဲ့ရပါတယ် physical volume စဖွဲ့ disk 2ကိုလည်း physical volume ဖွဲ့ disk 3ကိုလည်း physical volume ဖွဲ့ disk 4ကိုလည်း physical volume ဖွဲ့ဒါဆိုကျွန်တော်တို့မှာဘာရသွားလဲဆိုတော့ physical volume တုံးခုရတယ် volume စ head တွေphysical volume 3ခုရသွားပြီအဲ့3ခုကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ volume group တစ်ခုစောက်တယ်ပြီးရင်ဒီ3ခုရသွားပြီဆိုရင်ကျွန်တော်က volume group တစ်ခုထပ်စောက်တယ် volume group လို့ခေါ်တယ်ပေါ့နော်တကယ်တော့ထားလိုက်ပါ folder လေးတစ်လုံးစောက်တယ်လို့မျိုးလုံးနဲ့မှမြင်ကြည့်လိုက်အဲ့နာမည်ကိုကျွန်တော်က data vg လို့ပေးလိုက်တယ်ဒီနာမည်ကကြိုက်တာပေးလို့ရတယ်အဲ့တော့ဟုတ်ပြီ data vg ဆိုတဲ့ volume group တစ်ခုစောက်လိုက်တယ်စောက်ပြီးရင်ဘာလုပ်လဲဆိုတော့ဒီ3လုံးလုံးကို item ထည့် membership တွင်တယ်ပေါ့ဗျာဒီ share ကိုတွင်တယ်ဒီ share ထည့်ခဲ့တဲ့ကမှာဒီ data vg ထဲမှာဘယ်လောက်ဖြစ်သွားလဲဆိုတော့ 3TB ဖြစ်သွားတယ် 3TB ဖြစ်သွားတယ်ပေါ့နော် 3TB ဖြစ်သွားတယ်အဲ့တော့ဒါတော့ရှင်းပါတယ်ဒီဘက်မှာ 1TB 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 နဲ့ဒီထဲကိုရောက်လဲရောက်ပေါ့ 3TB ဖြစ်သွားဒါဆို data vg ဆိုတာလေးကိုကြည့်ရင်ဘယ်လောက်ဖြစ်မလဲဆိုတော့ 3TB ဒီတစ်လုံးချင်းကြည့်ရင်တော့ 1TB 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 ပေါ့နော် Okay ဒါဆိုဒီမှာ volume group ဖွင့်လိုက်ပြီဒါလေးကိုကျွန်တော်က volume group လို့ခေါ်ပါတယ်အဲ့တော့ data vg ဆိုတာက volume groupအဲ့တော့ volume group ကြီးဖွဲ့ပြီးသွားပြီဆိုလို့ရှိရင် OS ကဘယ်လိုမြင်သွားလဲဆိုတော့သူကဟိုဘက်က physical volume ကိုမြင်တာထက်သူကဒီ volume group ကိုသွားမြင်တယ်။အော်ငါးသက်ထဲမှာ 3TB ရှိတဲ့ head တစ်လုံးလာတက်ထားပါလား။အဲ့ head က data vg လို့ခေါ်ပါလားဆိုပြီးတော့သူကသိပါတယ်။အဲ့ဒါသူကျွန်တော်တို့ဘက်ကကြည့်ရင်နာ head က3လုံး OS ဘက်ကကြည့်ရင် Linux OS ကြီးဘက်ကကြည့်မယ်ဆိုရင်သူ့စီမှာ3TB ရှိတဲ့ head ကြီးတစ်လုံးလာတက်ထားတယ်လို့သူကမြင်သွားတယ်။မြင်နေပေါ့နော်။အဲ့လိုမျိုးပုံစံမျိုးဖြစ်သွားတယ်။အဲ့တော့ဟုတ်ပြီဒါဆိုလို့ရှိရင်ဒီဘက်အချမ်းကိုကျွန်တော်တို့ပြန်ဆက်စဉ်းစားကြည့်လိုက်။ကျွန်တော်တို့ 3TB ရှိတဲ့ head ကြီးတစ်လုံးတက်ထားတယ်ဆိုရင်အဲ့ head ထဲထဲကနေလိုအပ်တဲ့ partition တွေကိုကြိုက်တယ်လို့ပိုင်းလို့ရတယ်။ကျွန်တော် Windows မှာဆို C နဲ့ D နဲ့ပိုင်းတယ်ပေါ့နော်။အဲဒီလိုမျိုးပဲကျွန်တော်တို့ဒီ Linux မှာဆိုလို့ရှိရင် root အတွက်ကဘယ်လောက်ပေးမယ်၊ boot အတွက်ကဘယ်လောက်ပေးမယ်၊ swap အတွက်ကဘယ်လောက်ပေးမယ်အစိုက်ပြအဲ့လိုမျိုးတွေကျွန်တော်တို့ဒီ channel ထပ်ခွဲပြီးတော့partition လေးတွေပိုင်းလို့ရတယ်အဲ့တော့ဒီလိုပိုင်းလိုက်တဲ့ partition ထပ်ပိုင်းလိုက်တဲ့ partition တွေကိုကျွန်တော်က logical volume လို့ခေါ်ပါတယ်ရှုပ်နိုင်တယ်ဖြည်းဖြည်းချင်းစီပြန်ပြီးတော့နားထောင်ကြည့်ပါအဲ့တော့တေချာလေးအေးစေးလေးပဲနားထောင်ပြီးတော့မှတ်စရာရှိတဲ့ note ကိုမှတ်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့မရရင်လည်းကျွန်တော်ပုံဝင်လင်းလင်းဒီ video ရဲ့အောက်မှာ comment မှန်ခဲ့ပါအဲ့တော့ကျွန်တော်ဒီ LVM ကဒီပုံစံနဲ့သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကroot out က home အတွက်ဘယ်လောက်လိုလဲ home ပေါ့เนาะကျွန်တော်ရှိမှာ fire hierarchy ကြောင်းပြောပြီး home အတွက်ကကျွန်တော်ထားပါတော့ 500kb သုံးမယ်ဆိုလို့ရှိရင်ဒီ 3TB တဲ့အနေနဲ့ကျွန်တော်က 500kb ကို partition ပိုင်းထည့်လိုက်ပိုင်းပြီးတော့ root out က home အတွက်ဆိုပြီးတော့ကျွန်တော်ကမောင်းလိုက်အဲဆိုရင်ဒီ 3TB တဲ့အနေနဲ့ home အတွက် 500kb ထွက်သွားတယ်အဲအဲ့လိုမျိုးပဲကျွန်တော် root out က root အတွက်ဘယ်လောက်ထားမလဲအဲအဲ့လိုမျိုးပဲကျွန်တော်ဒီအတွက်ကကျွန်တော်တရားကစ်ထားမယ်အဲ့လိုမျိုးကျွန်တော်တို့ဒီ 3TB ကနေခွဲခွဲထုတ်လို့ရပါတယ်အဲ့လိုမျိုးထပ်ခွဲထုတ်လိုက်တဲ့ဒီလို partition လေးတွေကိုကြာတော့ကျွန်တော်က logical volume လို့ခေါ်တာဖြစ်ပါတယ်အဲ့ဆိုရင် LVM ကဘယ်လိုပုံစံနဲ့လှုပ်လို့လဲဆိုရင်အရင်ဥဆုံးထည့်မဲ့ head တွေကိုကျွန်တော်က physical volume စလုပ်ရပါတယ် physical volume စလုပ်လိုက်ပြီဆို data တင်လို့ရတဲ့ head တွေအဖြစ်ဖြစ်သွားတယ်ပေါ့နော်ဒါလွယ်လွယ်မှတ်ရင်ပြီးသွားရင်မလုပ်လဲဆိုတော့ volume group တစ်ခုတိဆောက်ပါတယ် volume group လဲကိုအဲ့ physical volume တွေထည့်တယ်ဒီ head တွေထည့်တယ်ပေါ့နော် volume group တွေကို physical volume တွေထည့်တယ်အဲ3လုံးရှင်3လုံးထည့်4လုံးရှင်4လုံးထည့်ပေါ့နော်ထည့်တယ်အဲ့တော့နောက်ထပ်ဥမာတကယ်လို့များကျွန်တော်နောက်ထပ်အစ်တစ်လုံးထပ်ဝယ်လာတယ်ဒီမှာခုနက 3TB ရှိတယ်အဲ့တော့ကျွန်တော်နောက်ထပ်တစ်လုံးထပ်ဝယ်လာတယ်
1 dB ပဲအဲ့တော့1 dB ကိုကျွန်တော်အရင်ဆုံး physical volume ဖွင့်လိုက်ဖွင့်ပြီးဒီ volume group လေ data pg ဆိုတဲ့ volume group လေထပ်ထည့်လိုက်ရင်ဒီမှာ4 dB လို့လျောက်ဖြစ်သွားတယ်အဲ့လိုမျိုးပေါ့နော်အဲ့လိုဖြစ်သွားတယ်အဲ့တော့ဒီ volume group ကြီးကိုပဲ os ကကြည့်မယ် os ကကြည့်ပါတယ်အဲ့တော့သူ့စီမှာ4 dB ရှိရဲ့ hard disk တက်ထားတယ်ပေါ့ဒီလိုမျိုးမြင်တယ်ပြီးတော့မှ it ကနေကျွန်တော်လိုချင်သလောက်ကိုခွဲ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 ပြီး partition တွေခွဲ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 တနည်းအားဖြင့် mount လုပ်ပြီးတော့ကျွန်တော်တို့ကသုံးလို့ရတယ်ကိုယ့်အကူ folder လေးလုံးဆောက်ပြီးတော့ဥမာထားပါတော့ MCI ဆိုတော့ကျွန်တော် folder လေးလုံးဆောက်လိုက်တယ် root အောင်မှာအဲ့တော့အဲ့ MCI ဆိုတော့ folder တော့ကိုကျွန်တော်က 500GB တက်တက်ပေးခြင်းနဲ့ဆိုရင်ဒီ volume group တွေကနေတက်တက် 500GB MCI အောက်မှာ mount လုပ်လို့ရတယ်အဲ့လိုမျိုးခွဲထုတ်လိုက်တာကို logical volume လို့ခေါ်ပါတယ်အဲ့ဆိုရင်အနည်းချုပ်ပြောရမယ်ဆိုရင် AVN ကဘယ်လိုလုပ်လို့လဲဆိုရင် physical volume ဖွဲ့တယ်ပြီးရင် volume group ဆောက်တယ် physical volume တွေကို volume group တွေကိုထည့်ပြန်အဲ့ volume group တွေမှာ logical volume ညောင်များစွာကိုပြန်ခွဲထုတ်လို့ရတယ်။အဲ့ဒီလိုမျိုးပုံစံမျိုးနဲ့အလုပ်လုပ်တယ်။အဲ့တော့ဒီမှာကျောင်းသားအများစု confuse ဖြစ်တဲ့ကိစ္စတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ rate နဲ့နည်းနည်းရောတယ်။ RAID rate ကျွန်တော် network မှာတော့သင်ခဲ့ရတဲ့ rate ပေါ့နော်။အဲ့ rate နဲ့ရောစရာအကြောင်းမရှိပါဘူး။ rate က data ပျက်စီးမှုကိုပြန်ပြီးတော့ကျွန်တော်တို့ဒီ backup လုပ်တဲ့စနစ်တစ်ခုဖြစ်ပါတယ်။ဒါက data ပျက်စီးမှုအတွက်လောက်တာမဟုတ်ဘူးဒီ device တွေကိုမှတ်ပါလောက်တာဒါပဲ device တွေကိုမှတ်ပါလောက်တာဖြစ်ပါတယ်ဥပမာကျွန်တော်တို့ကဒီ hard disk တစ်လုံးပြတ်သွားပြီဆိုလို့ရှိရင်ဒီထက် data ကိုကျွန်တော်တို့ပြန်ဆယ်မဲ့ technology မဟုတ်ဘူး NVM ကအဓိကကဒီအားဒီအကုန်လုံးကိုလွယ်လွယ်ကူကူအ short တင်းလုပ်လို့ရအောင်ကျွန်တော်တို့ဒီလောက်ထားခြင်းဖြစ်ပါတယ်ဥပမာကျွန်တော်တို့ NVM လောက်ထားခြင်းအမြဲဘာကောင်းလဲဆိုတော့ hard disk တွေဥပမာကြိုက်တဲ့လောက်ထက်ထက်ကျတဲ့လောက်ထက်ထက်တကွဲစီမဖြစ်နေတော့ဘူးဒီ volume group တွေကိုထက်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 သွားအောင်မယ်ဥပမာနောက်တစ်လုံးဝင်လာတယ် physical volume ဖွဲ့ပြီးရင် i group တွေထက် volume size ကတဖြည်းဖြည်းမျာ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 းလာမယ်ပေါ့နော်အဲ့တော့တခုတည်းပုံစံမျိုးနဲ့ကျွန်တော် mapper လို့ခေါ်တယ် mapping ဖြစ်နေတာပေါ့နော် mapping တွဲနေတာပေါ့အဲ့လိုမျိုး technology ဖြစ်ပါတယ်အဲ့တော့ကျွန်တော်က data ပြန်ပြီးတော့ပြန်ဆယ်တဲ့ rate technology နဲ့မတူပါဘူးအဲ့တော့ rate နဲ့ VN နဲ့ကလုံးဝမတူဘူး rate က rate တက်တက် VN က VN တက်တက် rate က data ပျက်စီးမှုကိုကဘာလုပ်တဲ့ technology အဲ့တော့AVN ကကြတော့ device ကွဲနေတဲ့ hard disk တွေ physically ကွဲနေတဲ့ဒီ hard disk တွေကို logically တခုတည်းဖြစ်အောင်ပေါင်းပြီးတော့မှပြန်ပြီးတော့ကိုလိုချင်တဲ့နောက် partition တွေပြန်ခွဲထုတ်တဲ့ technology တခုဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်ပြပြသားသားနားလည်ဖို့လိုပါတယ် Okay ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရန်ထားလိုက်ပါမယ်နောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ပါမယ်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာမှာပြောသွားတဲ့အကြောင်းအရာတွေက Linux ရဲ့ file hierarchical system ကိုကျွန်တော်ပြန်ပြောသွားတယ်။နောက်က disk type တွေအကြောင်းကျွန်တော်ပြန်ပြောသွားတယ်။အရေးကြီးဆုံးကကျွန်တော်တို့ AVN ပေါ့နော်။အဲ့တော့ AVN အကြောင်းကိုကျွန်တော်ပြောသွားတယ်။အဲ့တော့နောက်လာမယ့် chapter တွေမှာကျွန်တော် AVN နဲ့ installation လုပ်တဲ့အပိုင်းလေးတွေကျွန်တော်ပြောသွားဖို့ရှိပါတယ်။ installation လုပ်တဲ့အပိုင်းလေးတွေပြောသွားဖို့ရှိတယ်။အဲ့ဒီကြောင့် AVN ကိုပြပြသားနားလည်ထားဖို့လိုပါတယ်။အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုကျွန်တော်ဒီမှာပဲအဆုံးသတ်လိုက်ပါမယ်ခင်ဗျာတကူနားမလည်ရရှင်ဒီဗီဒီယိုရဲ့အောက်မှာ comment မှန်ငယ်လို့ရပါတယ်ခင်ဗျာ